ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အော်ပရာဟတာချန်နယ်ကပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရဲ့ရှင်။ကျွန်တော်တို့ချန်နယ်ကနေပရိသတ်များအတွက်ဇာတ်လမ်းကောင်းများကိုတင်ဆက်ပေးနေပါတယ်။ဒီကနေ့မှာတော့ပရိသတ်များကိုစာရေးစရာသိန်းစော်ရွှေလေးဦးရေးသားထားတယ်။အစွဲသို့မဟုတ်အလွဲဆိုတဲ့ဝတ္ထုတူလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဓာတ်တောင်ရွာကတော့မြို့နယ်အလန်းဝေးပါတယ်။မိုးခါရွာရဲ့ပတ်လည်မှာတော့ရေတွေဝိုင်းနေတက်ပါတယ်။နွေခါခိုင်းနှောကြီးတွေကတမျောတခေါင်းမြို့ကိုတက်တယ်မြို့ကိုတက်တဲ့လမ်းကတော့ခရောင်တော်တွေလိုလက်ခွဲနေကိုဖြတ်ခိုင်းတော်တွေကိုဖြတ်လို့ခီးဆက်ရတယ်အကောင်းဆုံးလမ်းကတော့ကြောက်ကြနေရေလှဲလမ်းဖြစ်ပါတယ်အဲဒီလှဲလမ်းကတော့လှဲပရောင်မြုပ်မတက်ကြောက်ဖြစ်လို့ဖုန်နီးကလည်းတထောင်နောက်ထားတယ်အဲဒီလှဲလမ်းနေပေါ်မှာတော့သွားနေကြတဲ့နွားလဲတွေကလူရက်ကြတဲ့လူမသမားတွေကိုကြောက်ရတယ်လို့တော်မီလောင်လာကိုလည်းကြောက်ကြရတယ်တခါတလေကြတော့တော်မီလောင်လာတယ်ဆိုရင်တော့လေမကြရင်တော့မစိုးရရဘူးမင်းလွတ်အောင်လို့မောင်းမီပြေးနိုင်ပါတယ်မင်းတို့လေပင့်နေဆိုရင်တော့နွားကိုဖြုတ်ပြီးတော့လဲကိုထားမင်းလွတ်ရပြေးရတဲ့အဖြစ်ကဒုနဲ့ဒေးပါပဲအဲဒီရွာလေးကတော့အင်ဂျီ50လောက်ရှိလို့လူတွေကလည်းမြို့ကိုအရောက်ပေါင်းအင်မတန်မှနေကြတယ်မိုးအခါစောင်းအခါဆိုရင်တော့ငါးရှာဖားရှာကြပါတယ်လဲဆိုင်တယ်။နှွေခါကြတော့တမိုးရင်အတွဲစုံထင်းခုတ်ကြကြွမွေကျွန်းနေရှာကြပြီးတော့အချင်းကုံမမသိကုံလာခဲ့ကြတယ်။တကြိုမိသားစုအနည်းစုကဘူးငရုတ်သခွာအနည်းငယ်တော့ဆက်ပါတယ်။သူတို့ရွာရဲ့တလိရတော့တခြားရွာထွက်ပြီးတော့အလုံးလုံးလေးမရှိပါဘူး။နှွေမိုးဆောင်သူတို့ရွာမှာပဲသူတို့ပျော်ပါကြတယ်။ရှာဖွေစားတော့ကြတယ်။ဓာတ်တောင်ရွာဆိုတဲ့နာမည်နဲ့လက်ရောညီစွာပါပဲ။တိုက်ပင်တွေထူထပ်စွာရှိတဲ့အင်းရိုးတွေလည်းများစွာရှိပါတယ်။အဲဒီအင်းရိုးတွေထဲမှာတော့အင်းပေါင်းများစွာရှိလို့အင်းပေါင်း၄-၅အင်းလည်းရှိတယ်။အဲဒီအင်းတွေကိုတော့အင်းသစီ၄-၅ဦးဟာလေးလံဆွဲဝယ်ယူထားကြတယ်။တစုပ်အင်းတွေကမိုးကြတဲ့အထိငါးဖမ်းကြရပြီးတော့သူ့ရဲ့နဲ့သူဆန်းဆိုသလိုအမျိုးသားတွေကအင်းထဲမှာငါးဖမ်းပေးခြင်းတမန်တုတ်ခြင်းအင်းတိုင်နေခနွဲနဲ့ထိုးလို့ရေပတ်ထုတ်ခြင်းတွေလုပ်ကြတယ်။အမျိုးသမီးတွေကငါးရီကိုရှောင်းကြငပီးလောက်ကြကလေးတွေကရေချမ်းငါးရီကိုရှာသူတို့အခေါ်ဆိုရင်ကောက်တင်းကောက်ချင်းအားလုံးအဲ့ဒီအလုံးနဲ့မအားကြပါဘူးတနေ့ပဲနှစ်ပတ်လည်ကုန်ဆုံးတယ်ဘောင်းမောင်အင်းနဲ့အသွားပိုးတိလို့ဆုံးမိတယ်ဓာတ်တောင်ရွာညနေခင်းကကြားရတဲ့သတင်းစကားကတော့ရွာသားတွေကိုတုံ့လောက်စေတယ်ဘောင်းမောင်ကစင်သိမ့်အင်းမှာတော့နှစ်စင်လုံးနေရင်အင်းတကြီးဖြစ်ပါတယ်အင်းတကြီးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ရွာတွေကတော့အဝတ်မခံမှုဟိတ်တိုက်တောင်ရွာသူရွာသားတွေကအယူသီးကြတယ်လို့လဲပြောမလားတော့မသိရွာပြန်မှာတည့်ရသူဆိုရင်ရွာတွေအဝတ်မခံမျက်နာကြီးငယ်အလိုက်စင်ရဲချမ်းသာမရွှင်ကန့်တဲ့ချက်ကအတူတူပါပဲရွာလူကြီးကစပြီးတော့အစင်ရဲဆုံးမုတ်ဆိုးမှမိဝိုင်းအဆုံးဒီကန့်တဲ့ချက်ကိုသဘောတူမှုလက်တွဲမဖြုတ်ပါဘူးဟိတ်ဒေါ်ကျင်များတယောက်အင်းထဲမှာငပိလောင်ရမူတယ်ဆိုပြီးစက်ကြီးလဲပြီးကျသွားတယ်အသက်ပါပသွားတယ်အင်းတရေကုတ်ချူလာတယ်ဟိစရင်ကောင်းမောင်များကတော့ရွာရင်းလိုက်ပြီးတော့သူ့ရဲ့ထင်မြင်ချက်တူပြောတော့လူပြိုကောင်းကုသချူဟာအာအကူမောင်များတော်တယ်လားစမ်းယုံမရှိသေးတယ်ရေးရလည်းမကြသေးပါဘူးတော်ကျင်များ၏အလောင်းကတော့တစ်ပင်တင်မဖြစ်မယ်ဒုက္ခပါပဲအေးကွာတစ်ပင်တင်ရင်လေအောက်ကပဲခဏမလဲကွာအင်းတကြီးဥဖိုးထွားတော့ရေထဲမှာကုတ်စီပြီးတော့မြုပ်ပေးမယ်ပြောတယ်ကွာစရင်ကောင်းမောင်မြတ်စကားကြောင့်လူပြိုကောင်းကိုသားချုံမျက်နှာရှုံ့မဲ့သွားတယ်တွားပါပြီဗျာဒီနေ့ကတော့ငှက်ရှက်မစားတော့ငှက်ရှက်နေရကြီးကြီးတည်တည်လူသေးကောင်းနဲ့ဝင်ပြီးတော့ပွဲတော်တဲကြတယ်လို့ကြားဘူးတယ်ဗျအေးဟုတ်တယ်ဟုတ်တယ်တာချို့တချို့ငှက်ရှက်ပိုက်တယ်မှာစပယ်နေတောင်မှပြိလို့တယ်ကွာငှက်ရှက်ပိုက်ခွင်တွေ့ရတယ်မှာတော်ဗျာကိုမောင်မြရေအရာရထားဒေါ်ကျင်မြားကြီးကဘယ်တော့တကြုံမလဲဟဲ့ကောင်ဒေါ်ကျင်မြားကြီးကကံကောင်းနေကွာအင်းတကြီးဥဖိုးထွားသူ့အင်းမသေးရောသူတောင်းဝယ်ယူထားတယ်မောင်ရေရေဖောင်ဆွဲချမယ်ရဲ့ကွာရေဖောင်ဆွဲရင်တော့ပြောစရာပေါ့ဗျာကျွန်တော်လှေတစ်စင်းလဲစရင်သွင်းလာအောင်နော်အားစမ်းလာအောင်မယ်လူပြိုကောင်ကိုသားချိုပြောတယ်လို့ရေဖောင်ဆွဲတဲ့တလင့်ကိုသူတို့တိုက်ဖောင်ရွာကဲ့သို့ရှင်မြုပ်လေးရှိရဲ့ရွာတွေမှာနာရေးပြုတ်လို့လေးရှိပါတယ်
Nai atuwa akang guro. Alay libo ma din lai biya ni. Dapat da tsezi ma liri. Apyai sui li shi ya din li pya bai. Loan sui da luwe pya bai. Da zu yuari ya. Nya tan bi biyo. Sui yung dim ho bi ni. Sain di lu li api zai. Wan ne bu sui mu riyo biyo zia lu lu. Apu ta ta zi ye luwe ten mai. Den zain pa sui ya liri ya ro. Anna yu za ra ga tong sa ma vi. Ari tong sang ule turu shwa ta ri ya na li ta zai. Then I yaw de so yeno. Li bo a kounzi yo. She ya pi myo bi. She ya ma di. Why die si lo. Go si bi yo myo zai. La gong tong sang uti ye lubio gong kutan tua. Pyo ya ma mnya yaw yin. Tu li yo ba. Si yin tuin zin ap se bai. Ge. Me le amwe lao gwa. Nga le huwa de so lai pyo lao me. Pyo yin so yin. Se gong mong mya garo. Li da pa kong ta yin ni. Li bo kong ta doi. Dong dong, bong bong bong, dang dang, dow dow sore at the muse or tade. Lubio gangu da to canazan wai. At the near a wea, do ye a knee, ain't any be your trouble la wai. Oh, palm ya lelu. Daughter dao, solida. A kuman yenny lay nights over she de loyan go qua. To get let the rush round the lee. Daughter tensoran yenning an night to do a thing. Mounts up when some up so by. Did Leo Miado object? Through Dita Jari Manso, you know. The Zan Gala Nehong Gono, Ned the Gusa Maro, don't only she. Nehonga Magone Suzurini, Magonsu one Nito Zenlo Jusalo. Shaman is a go, Shaitim Sabai. A Kukamara Sagorim Hoto Vene, Da O Opony Guma, Shaitin, Tayan Boatin. Wabs are late Zenine, Drigga Yabu Serio, Driya Dope, Zenlone Shaitinza. At the muse on Tulaza Rapsabai. Died down Jagalia or the Sayuarello, Negumamho. Gwene, Zene, any tema, Dodzim Yanzino, this on the Rishi is or no, Shua Namaka our motto de delitical Shibari. A cupo Zuraga, Dodzim Yanguro, the ye go to Varello, Jusari adre, the imitan Sakoguro, Shamarine Shilo, Mount of Zazim Epsabai. Domato de A. Sagomajai de A. Magonsu wa wunka melu juza tari adra. The imizan sagoya zazen lay psabai. Gone he. Dama doya da e gua. Magone a gong, shuana rama a kamakamu he. At the melanin yin noro, shuama at the adzizo about poto wa zingwa lady. The guy upoto. Magonsu wa de zau yara. Magone luri. Lu a dai wai ma. Lu zin wa mazene duri. ရှင်းရှင်းပြောပါမယ်ဆိုရင်တော့စိတ်တက်အောက်တန်းကြရသူတွေကပူကြောင်းပါတယ်တင်ပါဗျာနောက်ပူကြောင်းရတာကိုကိုကိုပဲကိုစိတ်ထဲမှာမကောင်းတဲ့စိတ်တွေမကောင်းတဲ့အစ်စ်တွေပေးရမယ်တကားကြီးတေးသွားတဲ့လူတွေတရေတစီတွေထဲကြောက်ရမှာကလက်ရှိမကောင်းတဲ့သူတွေအဲ့ဒီမကောင်းတဲ့လူတွေစရာမျိုးဆက်တဲ့လူငယ်တွေလက်ဆင့်ကမ်းမှုမရအောင်လို့ပို့ပြီးရောမှာအလေးခရုပြုရမယ်တကားကြီး ဥပစင်လေးစကားကိုကောင်းကောင်းနားထောင်နေရဲ့အပဥဖို့ချိုကောင်းမော့လာမန်လာပါဗျာတပေမဲ့တပဲ့လိုလိုရွာသားရမကောင်းတဲ့သူတွေမကြောက်ပါဘူးတရဲတစီကိုကြောက်ကြရလားဗျာအေးပေါ်တကားကြီးဒီရွာမှာအသက်အကြီးဆုံးမို့ဥပစင်ဆွေးနွေးရနောက်ပြီးတော့မန္တလေးမှာဓမ္မစရိယတန်ပီးရင်ရဲရွာကိုအပြေးပြန်လာပြီးတော့ရွာမှာအယူအဆတွေလူငယ်လူရည်တွေ အသည့်ပညာကျွဲဝဖို့အစီအစဉ်နေစီစဉ်ထားရင်တကယ်ရောလေဝိုင်းဝန်းပြီးတော့ကူကြပေါ့မနှက်ပြန်တော့ဥပစင်ပြန်ကြပါပဲတင်ပါဗျာတပည့်တော်တက်စွမ်းသမျှအဆောင်ရွက်ပေးပါမယ်ဥဖို့ချူကဥပစင်လေးရဲ့စကားကိုတော့ဂတိပေးရင်နဲ့ရွာဘက်ကိုပြန်လှည့်လာခဲ့ပါတယ်ဥပစင်လေးဦးရစိန်နာလေးဥဖို့ချူရဲ့ကြောပြင်ကိုငေးကြည့်ရင်နဲ့တိုက်တောင်ရွာလေးအကြောင်းစဉ်းစားမိတယ် ဒီတိုက်တောင်ရွာကတော့ဥပစင်လေးရှားစိန်တမွေးဖွားခဲ့တဲ့နေရာလေးဖြစ်ပါတယ်။ငယ်စဉ်ကလေးကဖခင်တည်လို့မုတ်ဆိုးမကြီးဒေါ်ကျမြိုင်နဲ့အတူနေထိုင်ခဲ့ရတယ်။မိခင်ကြီးဒေါ်ကျမြိုင်ကအင်းနဲ့ချောင်းနဲ့မှာငါးကင်ဖားကင်အင်းဝေးရဝစ်စာရေလုတ်ခဲ့တယ်။ဒါဥပစင်လေးရှားစိန်တဖြစ်လာမယ့်တားရကြောကိုတော့ရွာဖုံးကျောင်းစီရတော့ဦးမကတမအနန္တထားခဲ့ပါတယ်။အဲ့ဒီနောက်မှာတော့ ตาเลโกยวุฒิเนลุปูซาเรอะตั่ว 6 เนตาอยวยมาโกยินวุฒิเกโกยินวุฒิปิยอตะนะอะจา
ကိုရင်လေးရာကျော်အမေရဲ့အလောင်းရွာရဲပြတ်မသွင်းကြသွင်းကွယ်မရကြအဲ့တော့ကိုရင်လေးရာကျော်တယောက်လူသားရဲတမမျက်နှာငယ်လေးနဲ့ဘာမှသိပ်ပြီးတော့နားမလဲပါဘူးမိခင်အလောင်းကွင်းရဲ့ရေရဲမှာမြုပ်ခဲ့တာကိုမှတ်မိကိုရင်လေးရာကျော်မိခင်အလောင်းကိုကြည့်ပြီးမျက်ရည်ပြိုင်ပြိုင်ကြားခဲ့ရတယ်အဲ့ဒီနေ့ရာရွာသားတွေပြောတဲ့စကားရောမျက်စိတငယ်နဲ့နားထောင်ခဲ့ရပါတယ် အမေရောတရေကုတ်ချိုးခံရတယ်လို့ပဲသူစိတ်တယ်ဆွဲနေခဲ့။ငငယ်ကတော့အမေကိုတရေကုတ်ချိုးတယ်လို့လူတွေပြောတယ်လို့ချင်းခဲ့ပါတယ်အမေ။အမေလောင်မကောင်းစွာတရားလို့သူတို့တွေအားလုံးထင်ခဲ့ကြတယ်။အဲ့ဒီအဆွေကိုသာချက်ပါမယ်အမေ။ဦးပစင်းလေးရာစိန်နာအတွင်းနေချဲမိတယ်။ဒါနဲ့ဦးပစင်းလေးရာစိန်နာမန္တလေးစာတင်တိုက်မှာတော့ဒီမတ်စထရီယာအောင်မြင်ခဲ့ပါတယ်။ နေ့အပြင်၃နှစ်ကြာရင်နောက်ဆုံးသူ့ရဲ့ရှီမန်းချက်အတိုင်းတိုက်တောင်ရွာလေးကိုပြန်လို့ကြွလာခဲ့ပါတယ်။တက်တော်ကြီးပြီးဖြစ်တဲ့ဆရာတော်ကြီးကိုခြေဆုပ်လက်နဲ့ပြုရင်ရွာဦးကျောင်းမှာပဲအားထားရတဲ့ဦးပစင်းတပါဖြစ်လာခဲ့။ရွာမီထွန်ပွဲ၊ရွာကထင်း၊ရွာဦးစီရီဖျားပွဲ၊ရွာတာမှုနာမှုတီလာပင်တရားဟောကအစဦးပစင်းလေးကဦးဆောင်နေ။ဆရာတော်ကြီးကတော့တောင်းဝင်အားလုံးပေးထားတယ်။တန်ငါပြို
的集中阿巴乌普图阿萨路路路高上火龙啊路标高上古大族业大毛黑特度路路里嘎乌布森利亚森大内这样做过带不内在多远吗阿水里面的大长阿水里的面拉给阿波大长周围变亚美乌巴吗那就这是一路的耶路阿边说嘛不是的那一个阿萨阿老阿叔萨里表妈妹乌布森萨丁给人有机会嘛做的有萨里没事了不没那地阿扎妹那一个阿里是然后两位地两位内阿里没有人两年年把面出入一家这种人把阿妈妈出家家了不地妈咯康口的阿康哦大年困难在大亚拉咯这座烈座片亚拉咯这座亏亚拉咯哦少年阿爸呗毛不拉黑毛黑的好吧嘞朋友这边肉肉来带着也用这么细了吧不这边这样乱了看他来说咯在三母呢这苦苦苗片人说阿鹏这也看片马说了吧朋友诶没必要让人慢了不这边中原谁有嘛贵了那族人说阿里阿对没看的阿说要不说人也挂就看一下我阿里个也干什你不如看啥样嘞身上几张挂阿若第一次也得批评变样没老说原来三文的也不是你哦可没也追口人的变样没这样没变都刚没骗说来是人们了我不是来过原过明看追人所谓没没亏成本没真要等没有真要得成哦亏呀了没哩阿周龙也能阿招呢真要了没不啦都来都原来可没喷票不要阿追口人都等没刚走人阿龙来看来呢阿招你啥不要现在也没没有来玩过咱们啦过完没朋友咱呢我不是来压身家的这样嘛都得得追口是人龙儿有数了布拉希达阿丁出场嘛的社会路线的阿姑呢高的是位我不是压身那高位人的嘛呗来来我抓压的这个呆呆闪闪年多嘛的都是说的没有过包的唱我身边哦南个侬苏亚个，谁个拉地上背？莫看谁个拉偏用这么好背呢？你看多奶奶，干两把马皮多话嘞。谁个拉也背马肉，谁面包多嘞一卷，都是说个肉，狗粮谁粮包多话肉嘞？真的，我不是你亚生那个，背朝的身会不要，不然一打龙眼的嘛，一顿皮话肉嘞。给，我若不然一打一顿的亚双人嘛，大木那木一边。说单身也大压抑，新人所便宜，两班高模也瑞过老家没。那多远嘞？谁也有啥虽然你表多路少也也没。我不是那样子那个，不然一打六眼六瑞，阿没有打阿没有得米哩瑞过啥怕谁？虽然谁，阿们那些嘛是刚表得的，阿累真我突然被。小罗子张我一转，啥子带的碰了他嘞？
Sao sabi lume sui sure a dine, sabi ye a doze sureo, dise bari, miensi bari. Gay. Juaria dot the bony magamo, sayo dame luzari. Maita dovea ganem yo libio puta, demapia. Dane. Juarima lunari, sayo seca puzanlo. Nuica gane lagao, moca petown e lagao, guni puzan bia gatane zaki babi. Upsempia. Many as they out dimbe yet without say you must so maripia. Arapalo yamalipia. De vero ruale, call me a tummy by. Mauhitaka, sip your tea at the nisha tawai. Hey, Mauhita. A dwarwa do brahita gane dwar mobulagua. A coup brahita gane piande megua. Ah, oozy, pipamalavia. De you alone gunqua bali mepia, sinaromuba. May badu ma biomanine. Naku gane lagami. Mengaya season dine now gone like below. Dane uvisani yasin na gurai gama bio, utao lang ushwa de la gibai. Shrawe maro bama matuza, tuzaraga, uta e yama, gangwet the ni tuzu nya maruri. Ah, at the mishure lu, uvisan de la yadala. Eh, meno atashiroa uvisan gane with wazara really. Then laro at the mishiro batuli. Ti luema bula. Zavare. Tosa died lungery, low lights up. A jute the yellowy paper nita. Oops and lay, shall say not grind, load the nario lungery in a while of day. Shadaria, a jute these are a wime lovo, kind lemon kinds are. Web a morin yellow. Oops and yas a narrow brahita upwaya, nyeshe, uta wears and need to sing pony time below, needs are a tea, low be kerry. Lungery in a two, nye the serenia maro, a jute the a jute sario. Demand a god temelope on your gay. Demamata. The joke is are you? A din lope ya yare, quick. Get minum yenet a dime. Do about utau gaze us on your dog. Shall my to retro rupes a die, drilla. Madriva, pia. E era minoria. Sa baby hood to die in a shim be drizzable. Sa petties rakababa dine to re. Sa be hope your worry lay. Sa is ya dirine. Nissen or lope with those army. Dane ubisanli yasena usamorene. Lunga gonsang mau jaye, mau hate matuzame, makinsia deno, usam bio. Jaye joye, tani leni sang yetabari. Don't need a drink, joye maro, na ye don't lay gula. A wake up that you load the rolungary usam the two kitae. Jamale kites or a kisari lay, to ruse the zamapola babu. A genegaro quata to a kebari. Joadaria lemma biozaro. Low yo loves and to coops and lari. The yet the sea case are lemaho, in the year penny epsimule they be all, matuyaro babu. Oops and meroy somewhere, in a mass or all, in the year penny go to reapio canyare. The gyaro do about the double qua. Then my a diga lemashis or all, no be nanny a bona nene a low lozari. Do the linea le booz or all, a cookies or own out with all the double to bury it. I loops a dip to the amyazi. We guy leg with my dear and win a day. But this will make me an absolute in the yellow day, low tins up, means up, yours are so da. Now so, grins out the years are jazza. Baby, I'm a legwa. Another tar say the tars are all, but they the maid they are away a pet in a ball. Do you ugly deal out a drink or you swine market? Gay, Mackenzie, are they ye? Gwen by zero in the yellow. May no low dario panilla, pandala. My pan lem pan I marble. She lem she bow paya. Eh, quit. A little narrowry. Do you a die, di lalo? Through ye a sway. Through a lurry om yen a ball. Dillo a lurry a sway. Beroma do you a domi. Dog about mamma she bans in it. A little pipo doria. Damu namore so a din lobia yara in it. Tito warimala. Dads are oozem yoga the loo. A do a drummer gunny a town in it that they bia yare. She yara bogwa. Mamma paya. Gay. Ayo, di is ready, a ready piabo, but the rima down was shilly. Ubisendi yasay not a mini. Debate or ro, lungerima down was she by a paya. Ayo, brahita lungerit them by a piece with other low. Ubisendi yasay naga, young young dini. Duzila, debate. Sazi di bama ba paya. Da do, da do, da do. Da do, da do, da do ba paya. Ubisendi yasay not daru corane. Machine now trouble, Larry.
လူငယ်ရဲ့တာရုခေါ်တဲ့ငါတော့တိုက်တောင်ရွာကလေးရဲ့အဆွဲနဲ့အလွဲတွေကိုအောင်ပွဲခံနဲ့အောင်ပွဲတမ်းပဲဖြစ်ပါတော့တယ်။ပရိသတ်များရှင်အခုပရိသတ်များကတော့စာရင်းစရာဆရာသိန်းစောရွှေလီဦးရှိသားသားရဲ့အဆွဲသုံးမဟုတ်အလွဲဆိုတဲ့ဝတ္ထုတွေကိုနားဆင်ကြရတာဖြစ်ပါရဲ့ရှင်။ကျမတို့ချန်နယ်ကတင်ဆက်ပေးနေတဲ့ဆက်လံကောင်းများကိုအားပေးနားဆင်ကြရတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်